မင်္ဂလာပါရှင် CNN ရဲ့သတင်းမှတ်မှတ်အစီအစဉ်ကနေဒီကနေ့တင်ဆက်ပေးမှာကတော့ NUG နဲ့ PDF ကြောင့်ပတ်မြန်မာချင်းွေလုပ်ငန်းစွန့်ခွာဆိုတဲ့သတင်းမှပဲဖြစ်ပါတယ်ဒီအကြောင်းကိုတော့ချင်းွေလုပ်ငန်းပတ်မြန်မာဟာမြန်မာနိုင်ငံကလုပ်ငန်းကိုပိတ်သိမ်းကြောင်းထုတ်ပြန်ပြီးနောက်မှာအခုလိုတွေပြန့်နှံ့လာတာပါရေးသားထားကြတာမှာတော့ NUG PDF များရဲ့ဓားများတိုက်မှုအခြေအနေကြောင့်မြန်မာပြည်ကနေလုပ်ငန်းစွန့်ခွာသွားပြီဖြစ်တဲ့ပတ်မြန်မာထုတ်ပြန်ချက်ဆိုပြီးတော့ပတ်မြန်မာရဲ့ထုတ်ပြန်ချက်ကိုတင်ထားတာပါAmerican အခြေစား PAC Global Microfinance Fund PGMF အသေးစားချင်းွေလုပ်ငန်းကမြန်မာနိုင်ငံအတွင်းထုတ်ချီးထားတဲ့ American Dollar တန်း150ကျော်အကျွေးတွေကိုဆုံးရှုံးခံပြီးရနာရုံးမဲ့အကြောင်းကိုဇွန်လ26ရက်နေ့လောက်မှာထုတ်ပြန်လာခဲ့တာပါ။အဲ့ဒီထုတ်ပြန်ချက်တွေမှာတော့ NUG PDF နဲ့ပတ်သက်တာဘာတစ်ခုမှမပါဝင်သလိုသူတို့ရဲ့ဓားများတိုက်မှုတွေကြောင့်ဆိုပြီးတော့လည်းမတွေ့ရပါဘူး။အစိုးရရဲ့စီမံအသစ်တွေနဲ့လုပ်ငန်းပိုင်ဆိုင်မှုတွေလွှဲပြောင်းပေးရမယ်ဆိုတဲ့ PR တွေကြောင့်မြန်မာနိုင်ငံမှာအလုပ်ဆက်လုပ်ဖို့မဖြစ်နိုင်တဲ့အကြောင်းမြန်မာပြည်တွင်းကနေအခုလိုထွက်ခွာချိန်မှာလူပေါင်း 8,900 ယူထားတဲ့ American Dollar 156တန်းကျော်အကျွေးတွေကိုရှော့ပစ်သွားမယ့်အကြောင်းကို English ဘာသာနဲ့ရေးသားထုတ်ပြန်ထားပါတယ်။ဒါ့အပြင်မြန်မာဘာသာနဲ့ထုတ်ပြန်ထားတဲ့အထက်မှာလည်း PGMF ရဲ့အသွင်ကူးပြောင်းရေးအစီအစဉ်အရဖွဲ့စည်းဖြစ်ပေါ်လာမဲ့စီးပွားရေးအဖွဲ့အစည်းကိုအသေးစားဆက်မှုလက်မှုလုပ်ငန်းဦးစီးဌာနကနေသူရဲ့ထင်းချုံမှုအောက်မှာရှိနေစေရမယ်လို့တောင်းဆိုမှုတွေကြောင့်ဇွန်လ30ရက်နေ့အတွင်းမှတ်ပုံတင်ဖို့မဖြစ်နိုင်တော့တဲ့အကြောင်းရှင်းသားထားတာပါ။ဒီအကြောင်းနဲ့ပတ်သက်ပြီးတော့လေပြည်တွင်းကသတင်းဌာနကြီးတွေမှာသတင်းရေးသားဖော်ပြထားကြတာလည်းရှိပါတယ်။ဒီချက်လက်တွေကိုကြည့်ချင်းအပြင် NUG နဲ့ PDF ကြောင့်ပတ်မြန်မာချင်းွေလုပ်ငန်းစွန့်ခွာဆိုပြီးရေးသားဖြန့်ဝေနေကြရတဲ့သတင်းအမှားသာဖြစ်ကြောင်း CNN ရဲ့သတင်းအမှားမှန်စီစဉ်ကနေတင်ဆက်ပေးလိုက်ပါတယ်။